အနာတိတ်မှုအပီခုနှစ်လအတွင်းမြန်မာငွေဈေးစမတန်ကျဆင်းမှုကြောင့်မြန်မာတရုတ်နယ်စပ်ကဲန်ကိုထိန်းချုပ်နေမည်တွေထဲကတရုတ်မြန်မာငွေလဲနှုန်းတွေမြင့်တက်လာပြီးဝယ်ယူစားတုံးတူတွေနဲ့ကုန်တယ်တွေကြားအခက်အခဲဖြစ်နေတယ်လို့လိုင်စာဒေတာခန့်တွေကပြောပါတယ်။ စာနာသိမ်းပြီးနောက်မစလာခန့်ကစပြီးမြန်မာတရုတ်နယ်စပ်ကချင်ပြည်နယ်တခြားမှာမြန်မာကျပ်ငွေတထောင်ကိုတရုတ်ငွေ၄ရွက်လောက်အထိရှိခဲ့ရာကနေစက်တင်ဘာလ၃ရက်မှာတော့မြန်မာငွေတထောင်ကျပ်ကိုတရုတ်ငွေ၃.၃ရွက်ကနေ၃ရွက်လောက်အထိရှိနေပြီလို့ကန်ကိုထိန်းချုပ်နေပြီးလိုင်စာမျိုးကဒေတာခန့်တွေကပြောပါတယ်။ မြန်မာငွေဈေးကျဆင်းနေတာကြောင့်နေ့စဉ်စားဝတ်နေရတဲ့အတွက်ပိုခက်ခဲလာပြီးအသားတဲ့ငားတွေတွေကလည်းမြန်မာငွေနဲ့မရောင်းတော့ပဲတရုတ်ငွေနဲ့ပဲရောင်းတယ်လို့လိုင်စာမြို့ခန့်အမျိုးသမီးတယောက်ကပြောပါတယ်။ဈေးတွေတွေကပေါက်ဈေးထက်ဒုတိယစိတ်ကြိုက်ပို့ပြီးတွက်ယူနေတယ်လို့ဝယ်ယူစားတုံးသူတွေကပြောပါတယ်။အခုငွေလဲလဲတော့မြင့်တက်မှုက အနှစ်20ဝန်းကျင်အတွင်းအမြင့်ဆုံးဖြစ်နေတယ်လို့ကေအိုဌာနချုပ်လိုင်စာမှာနှစ်20ဈေးရောင်းနေတဲ့ဈေးတက်တူကပြောပါတယ်။မြန်မာတရုတ်နယ်စပ်ငွေလဲလှယ်နှုန်းအသက်အကျမြန်ဆန်နေရာကြောင့်ဝယ်ယူစားတုံးသူတွေတင်မကပဲဈေးတက်တွေကလည်းအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့လိုင်စာမျိုးကဈေးတက်တွေကပြောပါတယ်။ဒီလိုမျိုးငွေလဲလှယ်နှုန်းထားတွေမတည်ငြိမ်တာကြောင့် ရောင်းတူဝယ်တူအကြားသွေးကြုံနေရတဲ့ငွေပေးချေမှုအခက်အခဲတွေဖြေရှင်းနိုင်ဖို့ကချင်လွတ်လပ်ရေးအဖွဲ့ကန်ဟိုရဲ့လိုင်စာမျိုးတော်အုပ်ချုပ်ရေးအဖွဲ့စီပင်တာယာယုံကတာဝန်ရှိသူတွေနဲ့ဈေးတဲ့တွေကစတင်ဘာလ၁၈ရက်နေ့မှာအစည်းအဝေးလုပ်ခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။စတင်ဘာလ၂၃ရက်နေ့မှာတော့တရုတ်မြန်မာနယ်စပ်လိုင်စာမျိုးမှာတရုတ်ငွေတရင်ကို မြန်မာငွေ195ကျပ်နှုန်းနဲ့လဲလှယ်နေရတယ်လို့လိုင်စာဒေတာခန့်တွေကပြောပါတယ်။